မင်္ဂလာပါခင်ဗျာ UK channel ကနေကြိုဆိုပါရခင်ဗျာဟုတ်ကဲ့ပါကျွန်တော်အခုဒီဗီဒီယိုဖိုင်လေးတင်ပြပါပေါ့နော်ကျွန်တော်ရဲ့အမျိုးတွေအတွက်ကိုကျွန်တော်တို့တင်းတင်းနာနေတက်စာအတွက်နေတဲ့ 1 chain ပတ်တီမိန်းကွက်လေးကိုလာပြီးတော့ပြပြပေးတာဖြစ်ပါတယ်ခင်ဗျာအဲ့ဒါကြောင့်မလို့ UK 2D ရဲ့နေလိုက်ကို like ဆော့ခြင်းတဲ့အမျိုးတွေကတော့ကျွန်တော်ရဲ့ဒီဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ရှုပေးပါကျွန်တော်ရဲ့ channel လေးကိုလည်း subscribe မနေရသေးရင်နှိပ်ထားပေးဖို့လည်းတောင်းဆိုပါရစေခင်ဗျာဟုတ်ကဲ့ပါကျွန်တော်တို့တပတ်စာကတော့ကျွန်တော်စနေနေ့မှာကျွန်တော်တင်ပေးထားတာရှိပါတယ်တပတ်စာကမတွေ့သေးတဲ့မျိုးတွေလည်းဒီထဲမှာကျွန်တော်တခါဆက်ပြီးတော့တင်ပေးပါမယ်ခင်ဗျာတပတ်စာကတော့ဒါလေးပဲဖြစ်ပါတယ်ဒီတပတ်စာကတော့အများအဖြစ်ကတော့ဗော်ဓူးမကျော်လာလားများတယ်အခွင့်တစ်ခွေပြီးခဲ့ရင်တော့အဲ့အခွင့်တစ်ခွေလုံးကအများအဖြစ်တော့ဗော်ဓူးမကျော်လာလာများကြောင့်မို့လို့တပတ်စာကလိုက်ဆော့တဲ့မျိုးတွေကလည်းကိုယုံကြည်ရအခွင့်တစ်ခွေကိုပဲထိထိမိမိယူသုံးပြီးတော့လိုက်ဆော့ကြည့်ပါနောက်တစ်ခုကမိုးထိပ်စီလိုက်ဆော့တဲ့အမျိုးတွေရောပေါ့နော်ကိုမိုးထိပ်စီကိုအပတိုင်းလက်ဆက်ဆိုလို့ရှိရင်အပတိုင်းရပါလိမ့်မယ်မိုးထိပ်စီကတော့အပိတ်ထွက်ထိပ်စီမထွက်မရှင်လိုက်ထုံမှာဖြစ်ပါတယ်သူကပတ်တီးမဟုတ်ပါဘူးထိပ်စီတီးတန့်ဆွဲပြီးတော့ထူရမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်ဒီထဲမှာကျွန်တော်ပြောပြချင်တာပေါ့နော်ကျွန်တော်ဒီမှာကျွန်တော်ရဲ့3ရက်မွေးစာတော့ပတ်တီးကိုလာယူတဲ့အမျိုးတွေထဲမှာ9419365ကိုဖုန်းဆက်သွယ်ပြီးတော့ဖုန်းနဲ့ဆက်သွယ်ပြီးလာယူတဲ့အမျိုးတွေထဲမှာတချို့က message နဲ့ high ပြီးတော့လာယူတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ဘက်က message ပို့ရဆိုလို့ရှိရင် message မထွက်သွားတာရှိရပေါ့နော် line မကောင်းတာကြောင့်တချို့ဖုန်းတွေဆိုရှင်ကျွန်တော်ဘက်က message ပို့လို့အဆင်မပြေဘူးအဲကြောင့်မလို့ဒီကနေ့များ message ပို့လို့မရောက်ကိုယ့်ဘက်ကနေ high ထားပြီးတော့ကဏ္ဍလာပြီးတဲ့အခါမှာကိုယ့်ဘက်ကနေ high ထားပြီးတော့ message ပို့တာကိုကျွန်တော်ဘက်ကကဏ္ဍပေးတဲ့ message မရောက်ခဲ့ဘူးဆိုလို့ရှိရင်ဖုန်းဆက်လာပေးပါဖုန်းဆက်ပြီးတော့လာယူပေးပါပေါ့နော်ကျွန်တော်လည်းကျွန်တော်ပို့လို့မရောက်ခဲ့ဘူးဆိုလို့ရှိရင်ကျွန်တော်တချို့ဖုန်းတွေဆိုကျွန်တော်ဆက်သွယ်ပြီးတော့ကျွန်တော်ဖုန်းပြန်ဆက်ပြီးတော့ကျွန်တော်ပြပြပေးတာရှိပါတယ်တချို့ဖုန်းတိုင်းတော့မဟုတ်ဘူးတချို့ဖုန်းတွေပဲဆိုရင်ကျွန်တော်ဘက်က message ပို့လို့ရှိရင်ဘယ်လိုမှပို့လို့မရဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်ဟုတ်ကဲ့ပါဒီ3ဝက်ပတ်တီးကိုလည်းကျွန်တော်ပို့ပေးနေပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်တို့တနေ့လာတက်စာအတွက်နေတဲ့ 1 chain မင်းကွက်လေးကိုကျွန်တော်ပြပြပေးရမယ်တနေ့တက်စာအတွက်နေတဲ့ 1 chain အနေနဲ့ကတော့9ခွန်1 chain 9ခွန်ပတ်တီးပဲဖြစ်ပါတယ်9ခွန်1 chain 9ခွန်ပတ်တီးပါဟုတ်ကဲ့ပါအဲ့ဒီ main ကွက်အနေနဲ့ကတော့50 9နှစ်80ဖြစ်ပါတယ် main 3ကွက်ဖြစ်ပါတယ်ခင်ဗျာ50 9နှစ်80နေတာလိုက်ဆော့တဲ့မျိုးတွေကတော့ဒီ main 3ကွက်ကိုတင်ပြီးတော့ဆော့ကြည့်ပါ50 9နှစ်80 main ကွက်ဖြစ်ပါတယ်ခင်ဗျာဒါတနေ့တိုင်းတက်စာအတွက်နေတဲ့ 1 chain ပတ်တီး main ကွက်ဖြစ်ပါတယ်ခင်ဗျာတကွက်ကောင်းအနေနဲ့ကတော့50 R တကွက်ကောင်းဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်ဒါလေးကိုလာပြီးပြပြပေးခြင်းဖြစ်ပါတယ်ကျွန်တော်မျိုးတွေ3ရက်မွေးပတ်တီးယူထားတဲ့မျိုးတွေကလည်းကိုယူထားတဲ့ပတ်တီးကိုစိတ်ချယုံကြည်စွာလိုက်ပါလို့ကျွန်တော်အားလုံးကိုဒီနေ့အတိပေးရင်ကျွန်တော်ရဲ့ခဏနေနဲ့အားလုံးခုရမှာလည်းအစီအမံအောင်မြင်ပါစေလို့ဆုတောင်းပေးပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ